ที่เลือดตาปามาปานในเที่ยงวะนั่นสิที่เลือดตาปามาปานในเที่ยงกำแมวยาวกำแมวมันยาวฟันเลยต้องมาเถอะลูกบีไม่รู้เลยเว้ยที่เลือดตาปามาอุรุสเลชินเอากำแมวยาวผู้วอร์นาต้องมาเถอะโอ้เนาะต้องมาเถอะลูกดังคนไหนก็ว่าเด็กกูเอ๋ยตีตาปานี่เนี่ยสวยเนาะกำยาวน่ารักนะต้องมาเถอะตีตาสระเสียงเสียงเปลี่ยนที่แบบโหล่ะเข้าใจเปล่าเสียงสูงเสียงเปลี่ยนเสียงเสียงสวยโหล่ะต้องมาเถอะท่านี้ฮะตีตาตีตาเลยใช่ไหมเฮ้ยเสียงกูยาเราเต้นในนี้แต่บางดอกพี่ดาวเองเราเสียงกูยาตุ้มสีแดงเสกุระเลยต้นอะไรสีแดงเสกุระเป็นยังไงไหมครับเป็นยังไงเสกุระเราเราเรียนเราเล่าชิมเราคงเล่าชิมเราจะเป็นอาพี่เด็กเราเสกเราเล่าชิมกันนะต้นอะไรถ้าดิลูกดีมาดิลูกว่ามาเลยเสียแล้วถ้าเราซีเวียนเสียเอาหนังดูได้เลยตัวอันนั้นใช่ไหมล่ะเขาแต่การย้อมย้อมสุดาพี่ลีตาปามาปาพี่ลีตาอะไรรู้ไหมชีไม่ชีเดี๋ยวเจียวนะครับก็ดีกีดาบาบาบาลงงูดีกีดาคาเบติกาบูทำไมต้องเสียล่ะทำไมดีดาคาโกดีกาบูต้องเสียล่ะหรือเสียแล้วที่ช้าแล้วนะทำไมพี阿古罗干的皮皮，对吗？他阿古罗干的皮皮，好的。那说不清，刚说的哈，那所以咱们打的，今天打的，打的感谢红了红。好的。今天打了八百呢。我们啊，我，六点哈，六点哭，六点没睡。那点下来说，对吗？ไอ้นัดอย่างเนี้ยด้วยพี่ล่ะมาพี่มาแล้วเขาชิวเนาะไม่ชิวเลย
မရှိဘူးထွက်တာစိတ်ဆံနဲ့ညှို့တာလားနားလည်နေပြီးတော့ခင်ဗျားကိုသူ့ကိုသာအောင်မြင်လို့ရှိရင်အာဆိုးရပါလေပေါ့နော်ကောင်းမွန်နေပါလေပြေးပြန်လို့ဆိုရှင်သူမထားပါလားနဲ့ပြောလိုက်တယ်ဆိုတော့တမန်ပါအဲ့ကြောင်ကြားတော့မမိပြီအေးအခါဒီခါမောင်ခုသွားလိုက်တာအိနာကနေပြီးတော့မပေးကိုလိုတယ်ဆောက်ချောက်ပြေးကိုလိုတယ်ပေါ့အဲ့လို့ဆိုတော့အိနာကတော့ဖြစ်တင်ထားမှာပဲဆိုတော့အမခိုင်းတာပေါ့နော်တမန်ပါအဲ့ဒီပဲဖြစ်တော့ဒါလည်းပဲအရှိရမဟုတ်ဘူးဖြစ်ကမဟုတ်ဘူးမဟုတ်လားမဟုတ်ဘူးဗျာအရှိအဖြစ်မဟုတ်ဘဲနဲ့အရှိအဖြစ်လို့ထင်မြင်ပြီးကြတာလားဟုတ်ပါဘူး။တွားနေပြီးတော့ဒါလောက်တာကြီးဆွဲတာကြဒါတွေကကံမြောက်တာတွေပေါ့နော你不一定要端嘛，不一定要端嘛，安尼要干嘛都全都要带，阿拉里在那里干干带又不要玩了吗？哎，不要带了呗。阿拉里在那里不干，不要玩了吗？一波一波啦。比如你们那村也谈的发展的意思，啊，不一定要来呀，来那啥嘛，也谈别出来，不要。นี่แล้วนี่ตัวว่าอะพีเนี่ยมันมาตะวงเว้ยอยากจ้าคือว่าพังกันยาพังกันยาอ่ะตัวแล้วมาตะคู่คู่แล้วตะคู่วันเนี่ยจ้ะวันเนี่ยတော့ตะคู่อะตียอตีได้ขาจ้ะတော့ตัวอพ่อเนี่ยชื่อจําไม่ขึ้นเลยสุดนะพังกันยาโกเลยโหรู้ตัดตาหมดพวกพลเนี่ยตัวเนี้ยเสียละขันยาละအကြီးအကြီးကခေါ်လာအကြီးအဲ့ဒါဆိုလို့ရှိရင်ဟိုကပူတောင်ပင်ပင်အဲ့ဒါဘူးအဲ့ဒါကြီးအချုပ်မှမနေဘက်တယ်ဆိုတော့တင်ရတာတည်းရဟုတ်တော့ဆယ်လို့ကြတော့ဒါတွေလည်းယူပါကံတွေပြောမှတယ်ဗျာ။ဟုတ်ပါ။ဒီလိုအခုခံသွားမယ်ဒီလိုဆရာကြီးကတင်တာပေါ့ဗျာ။ဒီခံသွားမယ်ဆိုမြစ်တာတုံးနေရပါ။မြစ်တာတုံးလို့ရှိရင်လက်ပေါ်တယ်လက်ပွက်တယ်။လမ်းမြင်တယ်လို့ပေါ်တယ်မြစ်တာတုံးနေပဲလနေရမှာလို့ဆိုတော့မဟုတ်တာလေကိုမြင်တော့တာတော့ဟုတ်တော့မဟုတ်တာလေကိုမြင်လားတော့တင်ရလေလားတင်ရတယ်လို့လို့လို့ဖြစ်မှာလားလို့ဆက်တယ်ဟိုလိုတော့သိပ်မှမြင်တယ်လို့ပြောတော့တမန်ပါသိပ္ပံမြင်နေဆိုတာသူစနေသူစနေဆက်နေတာလေ။အမအဆက်မရှိလည်းနဲ့မဖြစ်လာဘူးဆိုတော့သိပ္ပံမြင်တာတော့ဟုတ်တယ ဒီလိုတွေတော့ဒီလိုတွေတော့သွားရမယ်လို့ပြောတာကြာဒီလိုတွေကကင်းကြီးရဲ့ခန်းကြီးရဲ့ပေါ့လေသူနဲ့အဆက်အစပ်မရှိတဲ့လူမပိုင်ရင်လည်းမခံဘူးပေါ့ပြီးတော့ပတ်ဆိုင်ရှိတဲ့လူမလည်းခံတယ်အဲ့လိုနေလာမယ်ကတရင်းကြီးအပြင်မှာထွက်နေရပြန်တယ်ဒါကြတော့
လက်ပါခံပါမလားလက်မခံလို့ရှိရင်တော့ဘယ်လိုမျိုးတွားရမှာပါလဲအဲစိတ်ကြီးရလဲအစ်ကိုကြီးမှာလည်းနေနေတာအစ်ကိုကြီးရလဲကိုကြီးရအစ်ကိုကြီးရအကျော်လေးထွက်တယ်ဒီကံကောင်းနေပေါ့စကိုင်းမှာဆိုရင်တော့ဟာကိုကြီးနဲ့တိုက်ကြရတာကြိုက်ကိုကြီးနဲ့တိုက်ကြရတာကြိုက်ဒီလိုတစ်ချီနေနေတာဘာလဲခုပြည်ကစကိုင်းကလည်းနာမည်ပြတယ်စကိုင်းကမသားချင်ဘူးအစ်ကိုကြီးမသားချင်တာအဲ့ဒါနဲ့ဒီလိုလေးတော့ဘာလဲလက်မခံပါစိုးရင်တူရင်မြစ်ကတူရရတယ်ဆိုမြစ်ကတူရတာလမ်းတစ်ဆက်တကယ်အဖြစ်မှာမဟုတ်ဘူးလေမနေ့ကအဲ့ဒါကိလေသာတွေလုပ်နေတာမဟုတ်ဘူးဘာလို့တော့ဘာလို့ဘာလို့လေမင်းစီလာတာမဟုတ်လေဘူးလေလေမင်းစီလာတဲ့ခါကျတော့လေငါမင်းလေးကိုတိုက်ရိုက်မလာဘူးဟုတ်ပါတည်ရစားရရှိပါလားလေရေရှမ်းတောင်မဲလေကွင်းကိုဆင်းတာပါနော်ဟုတ်ပုံနာပါဘုံမောင်းပြီးတော့မှမိတော့တကြီးဟုတ်လားပြင်းဆင်းတဲ့ခါကျတော့တတောင်းလေးကိုကြော်ရမှာလားဟုတ်လားတောင်းလေးကိုကြော်တဲ့ခါကျလေကအနိုင်မြင့်နေဖြစ်တော့ပါလားဟုတ်လားတုံ့တော့ပါဗျာဟုတ်လားအဲဆိုတော့ဒီလိုလေပေါ်မှာလည်းလူအပြည့်ပါ။ဟုတ်။ဂျုံတဲ့ထိုင်တခုနဲ့သူရတော့နိုင်ငံများဆလင်းနိုင်ငံကိုတော့လာပြီးသွားပြီလို့ဆိုတဲ့လူကြီးပေါ်ညာ။သူလည်းရွတ်တာပဲ။ဟုတ်။ဦးငုံကိုအကုန်ရွတ်ကြတာဒီလား။ဟုတ်။အဲကြောက်ကြောက်ထဲပဲမီးဖက်နေတယ်ဗျာ။အဲ့ဒီရလည်းညွတ်နေပါ။အေးမြက်ကြမှာကြောက်လို့လေ။မှန်ပါဗျာ။ဒီညွတ်တဲ့ဟာကဘယ်မပြတ်အောင်ဘယ်လိုအားသေးတယ်လဲလို့ဆိုရအောင်။မှန်ပါ။မသိဘူးလေ။ဟုတ်တယ်။ဘယ်နဲ့လေးဟာဆက်နေပြန်နေတာဆိုတော့ခက်တယ်လို့။မှန်။ဒီညွတ်တဲ့ဟာကဘယ်လိုမျိုးလေးရင်ကိုမပြအောင်လုပ်နိုင်ပါလဲနော်တမန်ပါဟာတမန်ပါဘဟုတ္တကြီးကိုတို့တော့သွားတည်နေဆိုတဲ့အခါကျဘုံမင်းကစက်နေပေါ့ရောစက်နေမောက်တဲ့ခါကျတော့ဘုံကြီးရဲ့အမဘုံမင်းဘုံကြီးရဲ့အမစက်နေပေါ်မှာပါတာသူကမတည်ရင်လည်းလွတ်လာတာပြည့်နေလည်းရှိလို့လွတ်လာတဲ့ခါကျတော့ဒီလေဒီမောက်ပဲဆိုတော့တံခိုးတွေကထိုင်ရွနေတာအဲ့ဒါကြောင့်သူထွက်လာတာအဲ့လိုပဲလုံးနဲ့ဘယ်လိုဆက်ဆက်တလဲလို့ဆိုရအောင်။တိမြဲပြီးခလာ။တမ။အဖြစ်ဖြစ်ချင်တာနဲ့အဲ့ဒီလိုလုပ်တယ်ဆိုတာမင်္ဂလာပေါ့နော်။တမ။မတိမြဲပဲနဲ့လုပ်တယ်ဆိုတော့မင်္ဂလာ။မင်္ဂမနေ့လောက်ပြီဆိုတော့အဲ့ဒီလောက်ကတော့လွန်တာပဲ။အဲ့လွန်တာတမ်းပဲပေါ့နော်။မှန်ပါဗျာ那個沒讓他沒說啊都說也風吹在開了風吹的差飛了那麼的都說也有風吹吹來幫你耶哎他吹吹的他真的也不怎麼的哎一開始一開始也不想你吃不了不知道怎麼怎麼打麻不吹在了哎你那些的對不對你也沒有叫你吹的啊你也沒有聲音吹的嗯
嗯，这个衣服拉出来里面，一开门见的不三点钱，七点的，七点的不三，我那长毕业出来了，那那毕业咱们保持的了。毕业咱都怀了，我们这个毕业一开门不得了么？ကျောင်းကြီးတကယ်မဆက်ဆက်တဲ့ဟာစင်တော့ဆက်ဆက်ပဲတဲ့အတွေ့တွေ့ရစင်တော့ကိလေသာပါပဲအကျောင်းကြီးတကယ်ဆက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 ်ဖြစ်တော့ကိလေသာမဟုတ်ပါဘူးသူဆိုင်ကနေဝယ်စားရဆိုရင်တကယ်တော့ဓမင်းအတန်ဝေးရှိတာပါနော်ဆောင်ဝယ်ရတယ်ဓမင်းချဲ့ရတယ်ဟင်းမျိုးလိုနဲ့ဝယ်ရတယ်ဟင်းချက်ရတယ်အဲဒီကိုချက်တာပြုတ်တာတွေလည်းလောရတယ်ဟိစားပဲလူစားဖို့ရန်အတွက်ပြရရှင်ရတဲ့အဝန်ဒီလိုပဲယူရတယ်ဆိုတော့အဲဒါတွေကလောအားတွေမဟုတ်လားဟုတ်တယ်ဒီဘက်သူရဲ့လောအားတွေကိုဘာထမင်းဘိုးဖြစ်နေပြီးတာဟာတမန်ကိလေသာမဟုတ်ဘူးပေါ့နော်တမန်ပဲသူ့လောအားတွေကိုတံခိုးပြီးရဲ့တံခိုးဖြစ်တယ်သူတံခိုးဖြတ်ထားတယ်ခင်ဗျာအဲဖြတ်ထားတဲ့တံခိုးကိုယ်တော်ပေးလိုက်တာပေါ့နော်တမန်ပါဗျာအဲ့လိုမမြင်မနဲ့ပေးရဆိုတော့မဟုတ်ဘူးပေါ့တမန်ပါဗျာအဲ့ဒီကနေတော့အကြောင်းကိုလည်းသူထားတာ။နာအကြီးကြီးလေတော့မကြောက်ပါဘူးပေါ့လေ။အဲ့ဒီဇော်မင်းထောင်းကနေမဟုတ်ဘူးမကြောက်ပါဘူးဆိုတော့ဟာပြန်ပြီးတော့ခင်ပိတ်နေနေဆိုတော့တက်လာတယ်။ဒါကဘူးပေါ်ကမင်းရဲ့လို့လည်းသူ့ရဲ့ဘူးသာဇော်မင်းဆိုရဲတက်သားကိုမြင်ခိုင်းနေ။ဘူးကမကြောက်ပါဘူးအဲ့ဒီအဲ့လိုဟာလေးပဲတက်